ဖေဖော်ဝါရီလနောက်ဆုံးတစ်ပတ်ကအမျိုးသမီးသတင်းတွေကိုစူးစီးတင်ဆက်ပေးမယ့်အစီအစဉ်ဖြစ်ပါတယ်။ဘာသတင်းတွေအသိပေးတင်ပြမလဲဆိုတာကိုအခုပဲကြည့်ကြရအောင်ပါရှင်။ ပထမဆုံးအနေနဲ့တင်ပြပေးမယ့်သတင်းကတော့အာဆီယံမြို့သမီးချန်ပီယံရှစ်ပြိုင်ပွဲအတွက်လယ်ရေးစဉ်မြို့သမီးဘောလုံးအသင်းကြိုတင်ပြင်ဆင်နေတဲ့သတင်းပါ။မြန်မာမြို့သမီးလယ်ရေးစဉ်ဘောလုံးအသင်းဟာမြန်မာနိုင်ငံကအင်ရှန်ဖြစ်လက်ခံကျင်းပမဲ့အာဆီယံမြို့သမီးချန်ပီယံရှစ်ပြိုင်ပွဲအတွက်နီးပြအသစ်ခန့်အပ်လိုက်တဲ့အပြင်ဂျပန်နိုင်ငံမှာတွားရောက်နေထိုင်ပြီးတော့လေ့ကျင့်သွားမှာဖ
target up chippy, Japan Nangama, Napalau Nibi, Legend Toma Chipare. The daughter ma, Japan collect then we net, she's somewhere to go, Gazadabu, season target look the abare. Yama, Mutami deha, ASEAN Mutami championship, Yamwema, champion Jane Chikabi, duty at Donji, Yagabuare. Abi met Natankuna Kunika Sabi, go net the champion suit tell you Nangaji, Machido Ragule, do ya balashin. ဆက်လက်ဖော်ပြသွားမယ့်သတင်းကတော့မြန်မာမျိုးသမီးကိုလုံးပညာသင်တန်းကိုရန်ကုန်မြို့မှာစတင်ဖွင့်လှစ်လိုက်ပြီဆိုတဲ့သတင်းပါဒီမျိုးသမီးတည်တံ့ကိုလုံးပညာသင်တန်းကိုတော့မြို့သမီးတွေကိုကိုကိုကာကွယ်နိုင်မှုအတွက်ရည်ရွယ်ဖွင့်လှစ်လိုက်တာဖြစ်ပါတယ်အမျိုးသားတွေအတွက်ခုခံတိုက်ခိုက်တဲ့သင်တန်းတွေအများကြီးရှိပေမဲ့မြို့သမီးတွေအတွက်ထိရောက်တဲ့သင်တန်းရှိနေတာကိုဖြေစည်းလိုက်တာလည်းဖြစ်ပ
Then enter put seven zare so you know. Phone number, Tonyako, Kongo, Nangako, Chashishangago, Sato and Mimian Nainelo, Jinatabare. Taja, Mutamiri, Mimikure, Champamuri, Ganikagwebo, Toya Tenjana and Bipcha, Tibet and Yala Yabareche. ခုနောက်ဆုံးတင်ပြပေးမယ့်သတင်းကတော့မြို့သမီးတို့နဲ့သက်ဆိုင်တဲ့ကဏ္ဍ၃ရပ်အတွက်ရေးဆွဲရှင်ပြိုင်ကြတဲ့တကွက်ကတ်တွန်းပြိုင်ပွဲစုပေးပွဲသတင်းမှာဒီပြိုင်ပွဲအတွက်ပြိုင်ပွဲဝင်ကတ်တွန်းပုံတွေကိုဖေဖော်ဝါရီလ၄ရက်ကနေ၂၄ရက်နေ့ထိပေးပို့ရှင်ပြိုင်ခဲ့ကြတာဖြစ်ပြီးမြို့သူမဆိုးပါဝင်ရှင်ပြိုင်နိုင်တဲ့ပြိုင်ပွဲတစ်ခုဖြစ်ပါတယ်အဓိကထည့်သွင်းစဉ
Tiabare. Pianwema, but a ma dutia tatiane, netenzu nazu yashidu, malaconea nima, yangum yu, ea lama shide, saint lans to be uyama, canna bulopis to chimia bidwa ma pipare. So yashide bonigro, malashi yama jayaude, pibisaya, mutumiani, canama, piata doma pija, tiabare.